မင်္ဂလာမနက်ခင်ပါရှင်။11ရုပ်တန်ရဲ့အောက်တိုဘာလ22ရက်နေ့မနက်ခင်းသတင်းတိုင်းရဲ့ထုတ်လွှင့်မှုစတင်ပါတော့မယ်။ဒီနေ့မှာတင်ဆက်ပေးသွားမယ့်သတင်းတွေမှာတော့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်ဂျပန်ဝန်ကြီးချုပ်နဲ့တွေ့ဆုံခဲ့ပြီးနှစ်နိုင်ငံစေဝါရေးပူးပေါင်းဆောင်ရွက်မှုတိုးမြင့်ရေးအပအဝင်တခြားကိစ္စရပ်တွေဆွေးနွေးခဲ့တဲ့သတင်း Victoria အမှုမှာတရားလိုပြသက်သေအဖြစ်ပါဝင်နေတဲ့တားဖြစ်သူနှုတ်ကိုသက်သေအဖြစ်ကနေကင်းလွတ်ခွင့်ပေးဖို့အတနာခံစားတင်ပြထားတယ်လို့ဒေါ်အုံမာလိုင်ထွက်ဆိုခဲ့တဲ့သတင်းဝန်ကြီးချုပ်ဟောင်းဒေါက်တာလဲလဲမော်နဲ့ GGS ကုမ္ပဏီတာဝန်ရှိသူ3ရုပ်ကို35ချိန်မြောက်အဖြစ်ရုံးထုတ်ခဲ့တဲ့တည်းပြည်တော်မှာအစိုးရကိုဆန္ဒပြသူတွေနဲ့ပြည့်နှက်နေချိန်ပြုပြင်ပြောင်းလဲရေးတွေလုပ်ဖို့လက်မနက်ဝန်ကြီးချုပ်သဘောတူခဲ့တဲ့တည်းအဓိကယုံဖြစ်ပွားမှုအတွင်ရဲတပ်ဖွဲ့ကအပြာရောင်စိုးစေးအရေးတွေနဲ့ဗလီတစ်ခုကိုဖျက်မိခဲ့မှုအပေါ်အုပ်ချုပ်ရေးမှူးကာရီလန်ပြန်လည်တောင်းပန်ခဲ့တဲ့တည်းအမေရိကန်နိုင်ငံဒါလက်စ်မြို့မှာလေဆင်နှာမောင်းတိုက်ခတ်ခဲ့ပြီးတဲ့နောက်အင်ဂျီထောင်နဲ့ချီပြီးဓာတ်အပြတ်တောက်မှုဖြစ်ပေါ်ခဲ့တဲ့တည်းနဲ့မမ်မီရီပါတဲ့တက်တန်း2-3000ရှိတဲ့ရောင်စုံသစ်သားအခေါင်30ကိုအီဂျစ်မှာရှာဖွေတွေ့ရှိခဲ့တယ်ဆိုတဲ့သတင်းအစရှိတဲ့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါ။ဦးဆုံးတင်ဆက်ပေးမှာကတော့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်ဂျပန်ဝန်ကြီးချုပ်နဲ့တွေ့ဆုံခဲ့ပြီးနှစ်နိုင်ငံစေဝါရေးပူးပေါင်းဆောင်ရွက်မှုတိုးမြင့်ရေးအပအဝင်တခြားကိစ္စရပ်တွေဆွေးနွေးခဲ့တဲ့သတင်းကိုတင်ဆက်ပေးမှာပါ။ဂျပန်ဧကရာဇ်ရဲ့ထင်းနှက်တပ်ပွဲအခမ်းအနားကိုတက်ရောက်ဖို့ဂျပန်နိုင်ငံမှာရောက်ရှိနေတဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်ဟာဂျပန်နိုင်ငံဝန်ကြီးချုပ်မစ္စတာရှင်ဇိုအာဘေနဲ့အောက်တိုဘာလ22ရက်နေ့မနက်ပိုင်းကတိုကျိုမြို့မှာရှိတဲ့နိုင်ငံတော်ဧကီဟာမှာတွေ့ဆုံခဲ့ပါတယ်။တွေ့ဆုံချိန်မှာမြန်မာဂျပန်နှစ်နိုင်ငံဆက်ဆံရေးနဲ့ပူးပေါင်းဆောင်ရွက်မှုဆက်လက်တိုးမြင့်ရေးတိလဝါဆက်မှုဆောင်ပါဝင်မြန်မာဂျပန်စီးပွားရေးအရပူးပေါင်းဆောင်ရွက်မှုတွေကိုဆက်လက်တိုးမြင့်သွားရေးမြန်မာနိုင်ငံရဲ့ပြည်တွင်းညှဉ်းချင်းလုပ်ငန်းစဉ်နဲ့ရခိုင်ပြည်နယ်အရေးကိစ္စဖြေရှင်းနိုင်ဖို့အတွက်မြန်မာအစိုးရရဲ့ကြိုးပမ်းဆောင်ရွက်မှုတွေကိုဂျပန်အစိုးရကဆက်လက်အကူအညီပေးအပ်သွားမယ့်ကိစ္စရပ်တွေနဲ့ဒေတာတွေနဲ့နိုင်ငံတကာမျက်နှာစာမှာပူးပေါင်းဆောင်ရွက်ကိစ္စရပ်တွေကိုဆွေးနွေးခဲ့တယ်လို့သိရပါတယ်။ဆက်လက်ပြီးနိုင်ငံတော်ရဲ့တာဝန်ခံပုဂ္ဂိုလ်ဟာဂျပန်ပြည်ပကွန်တော်ရေးအဖွဲ့ Jetro ဥက္ကဋ္ဌကိုလည်းတွေ့ခန့်တွေ့ဆုံခဲ့ပါတယ်။တွေ့ဆုံစဉ်မှာဂျပန်နိုင်ငံမှာကုမ္ပဏီများ၊စီးပွားရေးလုပ်ငန်းရှင်များမြန်မာနိုင်ငံမှာပုံမလာရောက်ရင်းနှီးမြှုပ်နှံရေးအထူးသဖြင့်လေယာဉ်စိုက်ပျိုးရေးကဏ္ဍ၊မှုမြင့်ရေးကဏ္ဍ၊ကုန်ထုတ်လုပ်မှုကဏ္ဍလုပ်ငန်းတွေမှာလာရောက်ရင်းနှီးမြှုပ်နှံရေးကိစ္စရပ်တွေနဲ့ Jetro မှမြန်မာနိုင်ငံမှာဆောင်ရွက်လျက်ရှိတဲ့ကိစ္စရပ်တွေကိုဆွေးနွေးပါတယ်။မွန်လမ်းမှာတော့နိုင်ငံတော်ရဲ့တာဝန်ခံပုဂ္ဂိုလ်ဟာဒုတိယအချိန်မြောက်မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုဆိုင်ရာဆွေးနွေးပွဲကိုတက်ရောက်ပြီးအဖွဲ့အမင်ကုန်ပြောကြားခဲ့ပါတယ်။အဖွဲ့အမင်ကုန်ပြောကြားမှာမြန်မာနိုင်ငံအနေနဲ့ယနေ့အချိန်ခါမှာစီးပွားရေးတကားဖွံ့မှုဝါဒကိုကျဉ်းသုံးလျက်ရှိပြီးစီးပွားရေးလုပ်ငန်းဆိုင်ရာလုံထုံးလုပ်နေတွေကိုဖြေလျှော့ပေးခဲ့ပါကြောင်းဒါအပြင်နိုင်ငံတကာနဲ့ပုံမှန်ထိတွေ့ပြီးတာဝန်သိနိုင်ငံတကာမိသားစုဝင်တို့ဖြစ်လာစေဖို့ကြိုးစားလျက်ရှိကြောင်းစီးပွားရေးဖွံ့ဖြိုးတိုးတက်မှုနဲ့တည်ငြိမ်အေးချမ်းမှုကိုမြတ်တစွာထင်ကြီးနိုင်ဖို့ကြိုးပမ်းဆောင်ရွက်ရှိတယ်လို့ဆိုပါတယ်။မြန်မာအစိုးရအနေနဲ့အရေးကြီးတဲ့စီးပွားရေးကဏ္ဍတွေမှာဖြေလျှော့ပေးမှုတွေကိုတွန်းတွန်းတိုက်တိုက်နဲ့မဟာဗျူဟာမျှောက်ဖော်ဆောင်ရွက်ရှိပါကြောင်းဒါအပြင်စီးပွားရေးလုပ်ငန်းများလှုပ်ဆောင်ရမှာလည်းအဟန့်အတားဖြစ်စေတဲ့ဤဥပဒေလုံထုံးလုံနေတွေကိုပယ်ဖျက်ပေးခဲ့ပြီးဖြစ်ပါကြောင်းစီးပွားရေးလုပ်ငန်းရှင်တွေအနေနဲ့ကုမ္ပဏီများမှတ်ပုံတင်ရမှာအွန်လိုင်းစနစ်နဲ့မှတ်ပုံနိုင်အောင်ဆောင်ရွက်ပေးခဲ့တယ်လို့လည်းဆိုပါတယ်။ဂျပန်နိုင်ငံမှာစီးပွားရေးလုပ်ငန်းရှင်အများအပြားဟာတိလဝါစစ်မှုဆောင်မှာလာရောက်ယင်းနှိမ့်မြှုပ်နှံလျက်ရှိရာ2019ခုနှစ်စက်တင်ဘာလ30ရက်နေ့အထိယင်းနှိမ့်မြှုပ်နှံမှုပမာဏမှာအမေရိကန်ဒေါ်လာ 1.86 ဘီလီယံရှိကြောင်းဂျပန်နိုင်ငံမှာတိုယိုတာမော်တော်ကားကုမ္ပဏီကလည်းတိလဝါစစ်မှုဆောင်မှာမော်တော်ယာဉ်တက်ဆိုင်ထုတ်လုပ်မဲ့စက်ရုံတရုံတည်ထောင်ဖို့အတွက်မကြာသေးမီကကြေညာခဲ့ခြင်းဟာဆက်ဆက်စက်မှုလုပ်ငန်းတွေကိုပေါ်ထွန်းလာနိုင်မှာဖြစ်တယ်လို့ဒေါ်အောင်ဆန်းစုကြည်ကပြောကြားခဲ့ပါတယ်။အဆိုပါဆွေးနွေးပွဲလို့ဂျပန်နိုင်ငံမှာစီးပွားရေးလုပ်ငန်းရှင်များမြန်မာနိုင်ငံမှာစီးပွားရေးလုပ်ငန်းရှင်တွေနဲ့ဖိတ်ကြားထားသူများစုစုပေါင်း900ကျော်တက်ရောက်ကြပါတယ်။နောက်ပိုင်းမှာတော့နိုင်ငံတော်ရဲ့တာဝန်ခံပုဂ္ဂိုလ်ဟာတူချုံမြို့မှာရှိတဲ့မြန်မာတန်ယုံကိုရောက်ရှိပြီးမြန်မာတန်ယုံ20တန်ယုံတို့မှာဝန်ထမ်းများတန်ယုံမိသားစုဝင်များနဲ့ရင်းရင်းနှီးနှီးတွေ့ဆုံအမှားစကားပြောကြားပါတယ်။အဲဒီနောက်မှာတော့နိုင်ငံတော်တာဝန်ခံပုဂ္ဂိုလ်ဟာမြန်မာတန်ယုံကတက်ခင်းအက်ခန်တဲ့ညစာစာပွဲကိုတက်ရောက်ခဲ့ပါတယ်။ Victoria အမှုမှာတရားလိုပြသက်သေအဖြစ်ပါဝင်နေတဲ့တားဖြစ်သူနှုတ်ကိုသက်သေအဖြစ်ကနေကင်းလွတ်ခွင့်ပေးဖို့အတနာခံစာတင်ပြထားတယ်လို့ဒေါ်အုံမာလိုင်ထွက်ဆိုခဲ့တဲ့သတင်းကိုဆက်လက်ပြီးတော့တင်ဆက်ပေးပါမယ်။Victoria အမှုမှာတရားလိုပြသက်သေအဖြစ်ပါဝင်နေတဲ့တားဖြစ်သူနှုတ်ဟာကျန်းမာရေးအရာနဲ့စိတ်ထိခိုက်ခံစားနေရတာကြောင့်သက်သေအဖြစ်ကနေကင်းလွတ်ခွင့်ပေးဖို့ဒက္ခိဏခရိုင်ဥပဒေရုံးကိုအတနာခံစာတင်ပြထားတယ်လို့နေပြည်တော်ပုပ္ပသီရီမျိုးနဲ့တရားရုံးမှာစစ်ဆေးခဲ့တဲ့တရားခွင်အတွင်းဒေါ်အောင်မလှိုင်ရဲ့ထွက်ဆိုချက်အရသိရပါဗျာ။အော်တိုဘာ22ရက်ကနေပြည်တော်မှာရှိတဲ့ပုပ္ပသီရီမြို့နယ်တရားရုံးမှာဗစ်တိုးရီးယားအမှုနဲ့ပတ်သက်ပြီးဆွဆွဲခံရသူကိုအောင်ကျော်မျိုးခေါ်အောင်ကြီးဘက်ကရှေ့နေအဖြစ်လိုက်ပါဆောင်ရွက်နေတယ်။တရားလွတ်တော်ရှေ့နေဒေါ်စုဒါလီယောင်ကိုဝက်စတန်ဟိလ်မူကြောင်ကြီးကြပ်ရေးမှူးဒေါ်အောင်မလှိုင်က
BBC သတင်းဌာနနှင့်ပြုလုပ်တဲ့အင်တာဗျူးမှာ၎င်းရဲ့သားရီကိုထိခိုက်နစ်နာစေဖို့ပြောဆိုခဲ့တယ်လို့ဆိုပြီးကလေးငယ်အခွင့်အရေးများဆိုင်ရာဥပဒေပုံမှန်တရားတက်ကာကြီးနှစ်နဲ့တရားဆွဲဆိုထားတဲ့အမှုနဲ့ပတ်သက်ပြီးပထမအကြိမ်စစ်ဆေးခဲ့တဲ့ရှုံးချင်းရဲ့တရားခွင်အတွင်စစ်မေးချက်တွေမှာအထပ်ပါအကြောင်းအရာကိုတော့အောက်မှလိုင်းကထွက်ဆိုခဲ့တာဖြစ်ပါတယ်။ တက္ကိနခရိုင်တရားရုံးမှာစစ်ဆေးလျက်ရှိတဲ့ဖီတိုရီယာအမှုနဲ့ပတ်သက်ပြီး၎င်းရဲ့သားတွေဟာစစ်မှားရေးမကောင်းလို့စိတ်ထိခိုက်ခံစားနေရလို့တက္ကိနခရိုင်တရားရုံးအမှုမှာတပ်တည့်အဖြစ်မစစ်ဖဲတပ်တည့်အဖြစ်ကနေကင်းလွတ်ခွင့်ပေးဖို့အသနာခံစားကိုခရိုင်ဥပဒေရုံးကိုတင်ထားပြီးဖြစ်တယ်လို့ဒေါ်အောင်မလိုင်ကတရားခွင်မှာထွက်ဆိုခဲ့တာဖြစ်ပါတယ်။ ဗီဒီယိုရအမှုမှာတက်တဲ့အဖြစ်ပါဝင်နေတဲ့တားနှစ်ယောက်ကိုတက်တဲ့အဖြစ်ကနေပဲဖြစ်ပြုကျင်ပါတယ်ဆိုတော့မီဒီယာတွေရဲ့အမည်မြတ်မှုကိုဒေါ်စုဒါလီယောင်ဘက်ကရှင်းနေအဖြစ်လိုက်ပါဆောင်ရွက်နေတဲ့တရားလွတ်တော်ရှင်နေဦးခင်မောင်စောကအခုလိုပြောပါရယ်ရလူနေဖြစ်အော်အော်ခလေးနှစ်ယောက်ကအဲ့ဒီခလေးနှစ်ယောက်ကအဲ့လိုကကျမ်းမာရေးအရာနောက်တော့သူတို့ရဲ့စိတ်ဓာတ်ကြီးအခြေအနေ
အခုလို Victoria မှာတက်တဲ့အဖြစ်ပါဝင်နေတဲ့တားနှစ်ဦးကိုတက်တဲ့အဖြစ်ကနေပြည့်ပြည့်ပေးဖို့အတွက် Western Hill မူကြောင့်ကြီးကြပ်ရေးမှုဖြစ်သူဒေါအောင်မလိုင်ကတင်ပြထားပေမဲ့ပြည့်ပြတ်တယ်မပြည့်ဖြစ်ဘူးဆိုတာကမသေးကြသေးကြောင်းတရားလွှတ်တော်ရှင်နေဒေါ်စုဒါလီယောင်ကပြောပါရယ်တခိနခရိုင်တရားရုံးမှာစစ်ဆေးနေတဲ့ Victoria အမှုနဲ့ပတ်သက်ပြီးစစ်ဆေးနေမှုတွေဟာရှစ်ကြိမ်မြောက်အဖြစ်ရုံးထုတ်ခဲ့ပြီးဖြစ်ပြီးလာမယ့်၉ကြိမ်မြောက်ရုံးချိန်ကိုအောက်တိုဘာ၂၃ရက်နေ့ကိုစစ်ဆေးဖို့ချိန်ဆထားပါရယ် ဆလတ်တင်ဆက်ပေးမှာကတော့ဝင်ကြီးချုပ်ဟောင်းဒေါက်တာလဲလဲမော်နဲ့ GGS ကုမ္ပဏီတာဝန်ရှိသူ၃ဦးကို၃၅ကြိမ်မြောက်အဖြစ်ရုံးထုတ်ခဲ့တဲ့တဲ့ရင်ကိုတင်ဆက်ပေးမှာပါအဂရိလိုက်စားမှုဥပဒေနဲ့တရားရင်ဆိုင်နေရတဲ့ဝင်ကြီးချုပ်ဟောင်းဒေါက်တာလဲလဲမော်နဲ့ GGS ကုမ္ပဏီတာဝန်ရှိသူ၃ဦးကိုအော်တိုဘာလ၂၁ရက်နေ့က၃၅ကြိမ်မြောက်အဖြစ်ရုံးထုတ်ခဲ့ပါတယ် အမှုအခြေအနေနဲ့ပတ်သက်ပြီးတိုင်းဒေသကြီးတရားလွှတ်တော်ကတိုင်းတရားရေးဦးစီးမှုဒေါ်အေးအေးတန်းကအခုလိုပြောပါရယ်ဒီနေ့၂၀၁၉ခုနှစ်အောက်တိုဘာလ၂၁ရက်နေ့မှာတနင်္လာတိုင်းဒေသကြီးတရားလွှတ်တော်ရန်စွေကြီးမှုမှ၃မြင်းဆောင်၂၀၁၉ခုကတရားလွှတ်ပြသက်သည့်နေပြည်တော်လျှက်စစ်တမ်းအဖြစ်ပြုရေးလုပ်ငန်းအနာရေးဌာနကအထွေထွေမန်နေဂျာဒေါ်အေးအေးမြစ်ကိုစစ်ဆေးခဲ့ပါတယ်ရာဇဝတ
dutiya uzin uwana thone GGS company ko sale u thon aw le lu ko sin si kae ba le naw yong chain ko 2019 khu ne october la 22 yet ni ko chain su tha ba le ya swi chi mu ma tin min saw 2019 khu ka tiye lu pya tet de dawe myu pain nei lo ya kwe u chou yin mu u aw thi ko sin si bu ne ya swi chi mu ma tin min saw 2019 khu ka tet de F22 Sandy Construction Company Limited ကဒါရိုက်တာဖွဲ့ဝင်ဦးအောင်စိုးပိုင်ခေါ်လာလာနေအင်ဂျင်နီယာဒေါ်တူတူမော်တို့ကိုစစ်ဆေးဖို့ချိန်ဆထားခြင်းပဲဖြစ်ပါတယ်။ဟုတ်ဒီနေ့ယုံကြည်မှာသက်တေကစမ်းစမ်းဘယ်နဲ့ဆောင်းလောင်းတင်နေတာရှိလဲ။ဒီကနေ့ယုံကြည်မှာတင်တဲ့နဲ့သက်တေကစာရဲစာတန်းနေနဲ့ပတ်သက်လို့တော့ရာဆွေကြီးမှုမှာ3ညဆောင်2019ခုမှာတရားလူကကသက်တေကစာရဲစာတန်း3ဆောင်တင်သွင်းခဲ့ပြီးတီကံဘက်ကတင်းနေတဲ့ခြင်းတစုံတရာမရှိပါဘူး။ရာဆွေကြီးမှုမှတ်မင်းမင်းဆောင်2019ခုမှာတရားလူဘက်ကတက်တေကံဆာရက်ဆာရန်တစ်ဆောင်တင်းနေခဲ့ပြီးတီကံများဘက်ကတော့တက်တေကံဆာရက်ဆာရန်၄ဆောင်တင်းနေခဲ့ပါလေ။ရာဇဝေကြီးအမှုအမှတ်3မြင်းဆောင်2019နဲ့ပတ်သက်ပြီးတရားလူပြတက်တေနေပြည်တော်လျှက်စစ်ဖြန့်ဖြူးရေးလုပ်ငန်းဖန်တာရေးဌာနကအထွေထွေမန်နေဂျာဒေါ်အေးအေးမြင့်ကိုနှစ်ဖက်ရှင်တွေကစစ်မေးရာမှာ GGS ကုမ္ပဏီအနေနဲ့နိုင်ငံတော်ကိုပေးသွင်းမှုကြံတဲ့အကျိုးတွေကိုကြေအောင်ဆက်ပြီးဖြစ်ကြောင်းထပ်ဆိုခဲ့ပါတယ်။ဒါအပြင်ရာဇဝေကြီးအမှုအမှတ်၄မြင်းဆောင်2019အမှုကတရားလူပြတက်တဲ့ကောက်တောင်းခရိုင်လေယာဉ်မြေစီမံခန့်ခွဲရေးနဲ့စီးရင်အင်ဦးစီးဌာနကဒုတိယဦးစီးမှုဦးဝနထွန်းနဲ့ GGS ကုမ္ပဏီကိုယ်စားလှယ်ဦးထွန်းအောင်လင်းတို့ကိုနှစ်ဖက်ရှင်တွေကတရချောင်းမြို့မှာရှိတဲ့ဒေါက်တာလက်လက်မော်မိသားစုပိုင်နေအိမ်နဲ့ခြံဝင်းကို GGS ကုမ္ပဏီထံ
จะได้หน้าท้องเนี่ยย้อนชาเกเรเอย้อนเวสาจุกเกษายเดียดจีจีเอสคอมมูนิกาเตรียมช่องยุนิมาเชียเลมีวมางานลีแลนซีเนี่ยเลียเสพยามยุ่ยลงงานสองเยาะโพเลียมีอาชาดีต้องยุ่งเหยื่อชาวทาร์เรกเกษาสาเรกเกษายเดียดเนี่ยปัตตาบีอัพยานเลมีมีมูรีชิกเกวารีเอาตัวมาลันเนสเตเยเนี่ยช่วงจีเอทีเจลูกยาตัดเตะกุศลกูอันเนสเซซีปีเกเรอุยฮะช่องเสรีอุชีวิพยาบาลีและชิมาโรอากรีไลซามูเนี่ยเตรียมยินสายนิยาเรวิจิจาวฮาวทาร์เรเลโมเย อาม่าแกนชาวทามุนั่นเองเนี่ยจีจีเอสคอมมูนิเอ็มดีอุตเองถุยทรายจ้าอู่อเมียนเนี่ยถุยริมันนี่จ้าอุตุระองนุเยอาม่าแกนชาวทามุนั่นเองสิโรโกที่อายุงาเป็นชาทาราบเจ็บไปเลยในงานการตัวนี้กูสั่งเล่นสับปีกว่าไหมเปรูมาอาศัยกูสนับจ้าตัวนี้เนี่ยยินหนีใจผิวเปลี่ยนเปลี่ยนเลยเรื่องพวกลำนองวิจิจตัวถูกเกเรตเรงโกอุจจุนีเนี่ยเต็มสับปีกว่าไหม เซซูเนียมยาสวาดเวอโซยาเซนจีเยสนาบยามุเยลียมยามนิมากังกว่าสนาบยาตุทางบอมยาสวาฮะอัลโตบาลันเนเซเยนิกาเลมโนมาชิเอเลนิมาพิเชนิเกวารีเลมโนอเลนิโกหุยเยนิตุตะโชปาวินเนลูเปนเลจิฮะสนาบยามุอัตเวนตอลัยโกดาวโซเกบีอริดาวโซมุฮะตัมราลีอูเปียวจาเกียเรนัทเอาเซเตอาร์เรตตอลัยเนอัตเวนตูเนลุสวารีเปรุมโยมาโรสนาบยาตุทางบอมยาสวาฮะอาซานียิมเพ เอลอันเมนปลีโรชิยามิวเลโกสูบยงตัวเนจาบีสุยาโยโจชิไซและเดลันซิโกเลชิตาเคจาริลุสวารีทิโลชิตาเนียแล้วก็โนฮะอันเลนเวโกฮุยยานะจุยโจราริลุสังเคจาริลุติยาวารีและสามุเนสุยมิวกังซายลูตาริมยาลุนิเรสุยาโกนุทเทปูเลสนาบยาตุเรกาดาวสุเกวารีแกงกว่าสนาบยาฮุเรโกพิปอสิเกเรสิวายเจเตปิลโยตัวสิบุแล้วโนวิจิโจซาเอตเอฮาริริการอสุยาสิวาเปตุเนตุพิบยงเปียงเลมุริลุสังตัวเมลุอัลโต วันนั้นเสียเงินกับตัวตุเกวารีนั่งเงียบอย่างเป็นดีเนี่ยใครกันนะกวยพิจารณาปาวินีเร่ยมบ้าสุยาโกอุสานีเร่ฮาริริการอจะได้กูช่างช้าในเมื่อพิบยังเปียงเลมูริโกตัวตุจาโบเอาตัววันละเสียเงินมาสุยาเยสีว่าเป็ดเรโกเช่นคนนั้นนานาอิตมะปีเกวารีพิบยังเปียงเลมูริโกลูกพ่อตัวมาตุจาวากะแล้วก็กูเร่นนู้ดตัวไหนในรูเล่ยิ่งมั่วพิจารณาเกวารีแล้วโนมาสุยาเซนจีเยสนาเปียงมูริฮะเอาตัววันสักคนเงียบนี่เกะพิบวานีเกะรับพิบารี สลัดเดนสับเป็นแม่ในงานการแสดงอารมณ์ที่เกี่ยวกับผู้ป่วยมือด้วยเชื่อใจพวกเขาอภิญญาสูงสีอิริเน่ผลิตคู่กับพี่มีเกมัวปอเอาใจมูการิแลมเจเลต้าแม่เกเรตเรงโอเดนสับเป็นมาว่าท่านนี้ชี้เด็ดมูกรีซีเฮสนาบยาตุรีเน่ที่ได้ด้วยหัวด้วยห้องกองเชื่อใจพวกเขาไอ้ที่ต่างกันจีซงผลิตคู่กับอภิญญาสูงสีไปเรื่อยๆเพี้ยมีเกเรตัวเอาใจมูการิแลงอ่ะเอาใจวันนั้นสัตย์เดียนิมาห้องกองมาชี้เด็ดมุสลิมตายวันกบเจเลต้าแม่เกวารี อัลตัวนั้นเสียดีนี่ก็แหลมฮะตัวเกี่ยวมีมาพิโลเมจะเป็นอีกเรื่องน่ารู้ฮิตด้วยนั่นจะเป็นแค่หน้ากูแต่ยาพูจะเป็นยังไงงูมาทักขวากี่มาก้าวหนึ่งตีตามาชี้เรื่องอีบลีกูตัวยาวเล็บเขียวลุติยาวารีแหลมฮะเพราะว่าช่วงเด็กกูช่วยอีบลีกูตัวยาวเขียวก็อิสลามิตก้าวสาวนี่กูเต้าแม่เกวารีภาษาอีก้าวสาวอิมันมูฮัมหมัดอาชัดกาเล่เลี้ยงเต้าแม่มูกูเล็กแข็งเกบีอิสลามิตตายวันฮะห้องกามานี้จะสวาสละนิทานในเมลูมีเรื่องจังเลยเพียวสุเกวาร
ရဲတပ်ဖွဲ့ကတက်စီဘုံတွေနဲ့ပြစ်ခတ်နေတဲ့ဆန္ဒပြသူတွေကိုလူစုခွဲဖို့ညှဉ်းပန်းယူတံငွေနဲ့မိသက်ပိုက်တင်ဆောင်ထားတဲ့အရင်တွေကိုအသုံးပြုခဲ့တယ်လို့လူအုပ်တွေတဲ့ကိုလည်းအပြာရောင်စိုးစေးနဲ့ဆက်ဖြင်းဖြင်းဖြစ်စေတဲ့တက်ပြစီတွေရောထားတဲ့အရင်တွေကိုဖျန်းခဲ့တယ်လို့သိရပါတယ် ဟောင်ကောင်မှာရှိတဲ့အစ္စလမ်ဘာသာဝင်တွေဝိပုစုတောင်းတဲ့အထင်ကရနေရာဖြစ်တဲ့ကောင်းလွန်းဒေသကအရိပလီဟာလေရှေ့ဘက်ဂိတ်တံတားနဲ့လှေကတိတွေမှာစိုးစင်းအရေတွေနဲ့အပြန်ခံခဲ့ရပြီးတနင်္လာနေ့ဝိပုချိန်အထိအရိပလီရှိကလမ်းမပေါ်မှာအပြာရောင်အစွန်းကွက်တွေရှိနေစေဖြစ်တယ်လို့သိရပါတယ်။ဟောင်ကောင်ရဲတပ်ဖွဲ့ကတော့အရိပလီကိုစိုးစင်းနဲ့မတော်တဆဖျန်းမိခဲ့တာဖြစ်ကြောင်းနဲ့သူတို့
ဒီနေ့ကတော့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 
ဒီနေ့ဖုန်းတွေဝစ်စင်ခဲ့တယ်လို့ထီးတွေလည်းကိုင်းဆောင်ထားခဲ့တယ်လို့သိရပါတယ်။နောက်ပိုင်းမှာလူငယ်အများပြားပါဝင်တဲ့ဆန္ဒပြအဖွဲ့တစ်ဖွဲ့ကရဲတပ်ဖွဲ့နဲ့အတီးကယုံဖြစ်ပွားခဲ့ပါတယ်။ကောင်းလွန်ကျွန်းဆွေအနှံ့မှာတော့ဆန္ဒပြသူတွေဟာစတိုးဆိုင်တွေနဲ့မြေရောက်ယထာပူရာတွေကိုမြေရှို့ခဲ့တာကြောင့်
ရှာနေချီတဲ့ဈေးဆိုင်တွေဖြည့်ဆည်းခံခဲ့ရတယ်လို့တရုတ်ပြည်မှာကြီးကဖန်တွင်တဲ့ဈေးဆိုင်တွေကိုအဓိကပြစ်မှတ်ထားတာတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။ပြီးခဲ့တဲ့ဇွန်လမှာဆန္ဒပြမှုတွေအချိန်မြင့်တက်လာပြီးနောက်ပိုင်းလူနှစ်ထောင်600ကျော်ဖမ်းဆီးခံခဲ့ရပြီးအများစုကတော့ဆက်ရှင်နှစ်အောက်လူငယ်တွေဖြစ်ခါလူနှစ်ဦးပြစ်ခတ်ခံခဲ့ရပြီးအများပြားတရားရခဲ့တယ်လို့သိရပါတယ
ောက်အင်ဂျင်ထောင်ထဲချပြီးတရားပြတ်တောက်မှုဖြစ်ပေါ်ခဲ့တဲ့တဲ့ရင်ကိုဆက်လက်ပြီးတော့တင်ဆက်ပေးပါမယ်။အော်တိုဘားလ20ရက်နေ့နောက်မင်းကအမေရိကန်နိုင်ငံဒါလက်စ်မြို့မြောက်ပိုင်းမှာရှိတဲ့နေရာတချို့ကိုလေဆင်နှမောင်းတစ်ခုဝင်ရောက်တိုက်ခတ်သွားခဲ့ပြီးလူနေအိမ်နဲ့စီးပွားရေးအဆောက်အုံ3000ကျော်လောက်တရားပြတ်တောက်မှုတွေဖြစ်ပေါ်ခဲ့တယ်လို့သိရပါဗျ။ဒါအပြင်ဒေတာရင်းလေဆိပ်တွေမှာလည်းခီးစဉ်နှောင့်နှေးကြမ်းကြာမှုတွေဖြစ်ပေါ်ခဲ့တယ်လို့တာဝန်ရှိသူတွေကပြောပါရယ်ဒေတာစံတော်ချိန်ည9နာရီခွဲလောက်ကလေဆင်နှမောင်းတိုက်ခတ်သွားခဲ့တာဖြစ်ပါရယ်လေဆင်နှမောင်းတန်ကြောင့်ဒါလက်စ်မြို့မှာမိုင်းနဲ့ချီတဲ့အကွာအဝေးအထိထိခိုက်ပျက်စီးမှုတွေဖြစ်ပေါ်ခဲ့ပြီးအဲ့ဒီမြို့ရဲ့မြောက်ပိုင်းမှာရှိတဲ့လက်ဖီးလေဆိပ်အနီးမှာလည်းလေဆင်နှမောင်းတန်ခန်းစားခဲ့ရတယ်လို့အမျိုးသားမိုးလေဝသဌာန NWS ရဲ့မိုးလေဝသခန့်မှန်းရေးဌာနကအော်တိုဘားလ21ရက်နေ့အစောပိုင်းကထုတ်ပြန်ခဲ့ပါရယ်လက်ရှိမှာတော့လေဆင်နှမောင်းသတိပေးချက်အားလုံးကိုပြန်ရုပ်သိမ်းခဲ့ပြီးရုတ်တရက်ရေကြီးရေရှမ်းမှုတွေဖြစ်ပေါ်နိုင်တဲ့သတိပေးချက်တွေလည်းထုတ်ပြန်ထားခြင်းမရှိဘူးလို့၎င်းဌာနကဆိုပါရယ်သတင်းဌာနတွေကတော့လေဆင်နှမောင်းတန်ကြောင့်သစ်ပင်တွေလဲကျပြီးနေအိမ်နဲ့ကားတွေပျက်စီးသွားတဲ့ဗီဒီယိုတွေကိုထုတ်လွှင့်ခဲ့တယ်လို့သိရပါဗျ။အရေးပေါ်တုံ့ပြန်ရေးဝန်ထမ်းတွေနဲ့ Dallas Morning News သတင်းဌာနကတော့လက်တလုံးမှာလေဆင်နှမောင်းတန်ကြောင့်တေဆုံးထရန်ရသူတွေမရှိခဲ့ဘူးလို့ဖော်ပြခဲ့ပါဗျ။ဒေတာတချို့မှာတော့ရဲတပ်ဖွဲ့နဲ့မိသက်ဝန်ထမ်းတွေဟာဒေတာကန်တွေရဲ့အခြေအနေကိုတအိမ်တက်တအိမ်ဆင်းလိုက်လံကြည့်ရှုနေရလို့သိရပါဗျ။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့မမ်မီတွေပါတဲ့တက်တန်း23000ရှိတဲ့ရောင်စုံတက်သားအကောင့်30ကိုအီဂျစ်မှာရှာဖွေတွေ့ရှိခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။မမ်မီတွေပါတဲ့တက်တန်း23000ရှိတဲ့ရောင်စုံတက်သားအကောင့်30ကိုအီဂျစ်မှာရှာဖွေတွေ့ရှိခဲ့ပါတယ်။အဲ့ဒီအကောင့်တွေဟာဖာရိုမင်းဆက်အုပ်စိုးခဲ့တဲ့ BC 10ရာစုကအကောင့်တွေဖြစ်တယ်လို့သိရပါတယ်။နှစ်ပေါင်း100ကျော်အတွင်းတက်သားအကောင့်တွေရှာဖွေတွေ့ရှိမှုအဖြစ်တောင်ပိုင်းမြို့လူစားမှာရှင်းဟောင်းတက်သားအကောင့်30ကိုရှာဖွေတွေ့ရှိခဲ့ပြီးအဲ့ဒီအကောင့်တွေရဲ့အသေးစိတ်အချက်အလက်တွေကိုပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာအီဂျက်ကထုတ်ဖော်ပြသခဲ့ပါတယ်။အဲ့ဒီတက်သားအကောင့်တွေထဲမှာမမ်မီတွေလည်းရှိနေတယ်လို့ဆိုပါတယ်။လူစားအနောက်ဘက်ကမ်းပေါ်က ASSIT တုတ်တံမှာထူးခြားတဲ့ရောင်စုံတက်သားအကောင့်30ဝှက်ထားတာကိုအီဂျစ်ရှင်းဟောင်းသုတေသနအဖွဲ့ကတွေ့ရှိခဲ့တာဖြစ်တယ်လို့အီဂျစ်ရှင်းဟောင်းပစ္စည်းတောင်ဝင်ရှိသူကသတင်းစာရှင်းလင်းပွဲမှာထုတ်ဖော်ပြောကြားခဲ့ပါတယ်။အတွင်းထဲမှာမမ်မီတွေရှိနေပြီးအပြောင်အမွှန်းတွေထွင်းထုထားကစေးချေထားတဲ့23000တက်တန်းရှိတဲ့အကောင့်တွေကိုပိတ်ထားတာဖြစ်ပြီး၎င်းတို့ကိုကောင်းမွန်စွာထိမ့်သိမ်းထားလို့အယောင်နဲ့တရုတ်ဖော်ပုံတွေလည်းကောင်းမွန်တယ်လို့တောင်ဝင်ရှိသူတွေကပြောကြားခဲ့ပါတယ်။မမ်မီတွေကတော့အမျိုးသားအမျိုးသမီးဖုန်းကြီးတွေနဲ့ကလေးတွေဖြစ်တယ်လို့ဆိုပါတယ်။22ဆက်မြောက်ဖာရိုမင်းဆက်အုပ်စိုးခဲ့တဲ့ BC 10ရာစုကအခောင်းတွေဖြစ်တယ်လို့သိရပါဗျ။အခောင်းတွေဟာမူလအတိုင်းပြင်ဆင်ထိန်းသိမ်းရအောင်မှဖြစ်ပြီး၎င်းတို့ကိုလာမယ့်နှစ်မှာဖွင့်လှစ်မဲ့ Grand Egyptian Museum မှာပြသသွားမှာဖြစ်တယ်လို့ဆိုပါတယ်။ 11 ရုပ်တန်ရဲ့အော်တိုဘားလ22ရက်နေ့မနက်ခင်းသတင်းတွေကိုတရေထုံးလင့်တင်ဆက်ပေးသွားခဲ့တာပါ။ကြည့်ရှုနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါရစေ။ဒါရိုက်အေးချမ်းတဲ့နေ့ရက်လေးဖြစ်ပါစေ။